အားလုံးပဲမင်္ဂလာပါTravel Chocolate ဆိုင်ကိုလိုက်ပါတယ်ကျွန်တော် Chocolate ပဲပါတယ်ဒီနေ့မှာတော့ကျွန်တော်အကြိုက်ဆုံးချင်းသေးတွေအကြောင်းကိုကျွန်တော်အနေငယ်လေး share လုပ်ပါပါတယ်ဒါပါချင်းလေးလဲဆိုတော့ပထမဆုံးအနေနဲ့ကကိုကေရရဲ့ movie ဆိုချင်းလေးလို့ဆိုပါတယ်ကျွန်တော်ဒီချင်းကိုကလင်ခဲ့တဲ့2023ခုနှစ်လောက်ကစပြီးနေထောက်ခဲ့တယ်ပေါ့နော်အဲ့ဒီမှာမှကိုကေရကိုစတည်တာကိုဘာချင်းလဲဆိုတော့ငင်းလို့မူးရည်လို့အဲ့ဒီချင်းနှစ်ပုံနဲ့ဆန်းကြည့်တာအဲ့ဒီကနေစပြီးကျွန်တော်နားထောင်လာခဲ့အခုထက်ကြည့်တိုင်းပဲပေါ့ဒီမွေးရတဲ့ချင်းကဘာအကြောင်းရထားလဲဆိုတော့အများကြီးပဲပေါ့ကျွန်တော်ပြပြရင်ပြည်စုံမျိုးချင်းတွားနာထောင်တာတော့ခေါင်းနေတကယ်လို့ကိုကအဲ့လိုမျိုးတစ်ချင်းတွေကြိုက်တယ် hip hop တွေကြိုက်တယ်ဆိုရင်တော့ကိုကေယာကတကယ်ကို master beat ကျွန်တော်တွေ့တော့ကိုကေယာရဲ့တစ်ချင်းဆိုတဲ့ပုံစံလည်းမတူပဲ unique ဖြစ်တယ်အဲ့ဒါ iconic ဖြစ်တယ်ချားလို့ပြောလို့ rapper လို့မျိုး hip hop လို့မျိုးမတူပါတော့ကျွန်တော်အနေနဲ့ဆိုရင်တော့တော်များများနားထောင်ဖြစ်တယ်ဒီ movie ကကျွန်တော်အကြိုက်ဆုံးဖြစ်ဒီချင်းထဲမှာဆိုရင်ငါဖမ်းမရခဲ့လူချင်းတမျှငါလူချနိုင်ခဲ့ငါထွတ်ထိတ်တိုင်းပွဲနဲ့အဲ့ဒီနေရာလေးကကျွန်တော်ရဲ့အကြိုက်ဆုံးဖြစ်တယ်။အဲကြောင့်လဲဆိုတော့ကျွန်တော်တစ်ခါလေးမှာလူချင်းတိုင်းအများကြီးရှိတယ်ဖြစ်ချင်တာအများကြီးရှိတယ်။အဲမဲ့လူချင်းတိုင်းဖြစ်ချင်တာပြမလာမှာလဲလွတ်တတ်ဖို့ပဲလိုရပေါ့နော်။အဲ့လေးကိုမိမောင်းထုတ်ပြထားနေရတယ်။ရမ်းမိတ်တယ်ပေါ့။အဲ့ဒီတစ်ခုတည်းမဟုတ်ပါဘူးကျွန်တော်အများကြီးရှိတယ်။အဲဆိုတော့ကိုယ်တိုင်းနားထောင်ကြည့်စီချင်တယ်ဒီတစ်ချင်းလေးမွေးတယ်ချင်းလေးဘဝကမဖမ်းမရခဲ့တဲ့လူချင်းသမျှကိုငါတွတ်ချနိုင်ခဲ့တာငါရဲ့ထွတ်ထိတ်နိုင်ပွဲများဘဝဆိုတဲ့ကိုယ်ကိုငါစိတ်နဲ့ထိန်းချောက်မလဲမဆောင်လှိမ့်နိုင်ခဲ့တာဒီနေ့ကြည်တိုင်းပဲကွာအေးစေးပဲထိုင်နေတယ်ဘဝမှာငါဘာတူလဲငါပြည့်တယ်မလို့လူကြတဲ့ဘုံအနေနဲ့ကကျွန်တော်များများလည်းပြကြတဲ့ literacy ပေါ့literacy ရဲ့ fallen တဲ့ချင်းလေးဖြစ်ပါတယ်ဒီ fallen တဲ့ချင်းကိုဘာကြောင့်ကြိုက်လဲဆိုတော့တန်းထောင်ရနည်းနည်း badass ဖြစ်တယ်ပေါ့နော်ဒီငါတင်ရတော့အရင် soul ပလိုက်တော့တင်ရတော့ငါခုလုတ်ပလိုက်တော့မယ်အဲ့လိုချင်းနဲ့ဒီရန် feel လို့ကောင်းတယ်ပေါ့နော် I fall in love with myself for one night ပေါ့အဲ့လိုမျိုးပေါ့ဆိုတော့ဒီသချင်းကအားကြောင့်ကြိုက်လဲဆိုတော့ကျွန်တော်များကမိုက်တယ်ဆိုတဲ့ဟာစာသားတွေ lyrics တွေ music တွေအကုန်လုံးကအရန်ကို solo လည်းကောင်းတယ်နားထောင်လည်းအရန်ကောင်းတယ်ဆိုတော့အားလုံးကို sorry ပါပေါ့ဒီဗီဒီယိုလုံးပြီးတော့လည်း sorry ပါနောက်လည်းဆက်လုံးမှမဟုတ်တော့နောက်ထပ် sorry ပါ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 လောကကြီးဘလုံးခဲ့တဲ့အရာတွေအတွက် sorry ပါမာသာယူထောက်ကပေးမိတဲ့အတွက် sorry ပါမြတ်စွာဘုရားတောင်းလိုက်လို့တားနေတဲ့အရှိတွေကိုတောက်ခဲ့လို့အနောက်ချက်ဖြစ်ခဲ့ရင်လည်း sorry ပါလိန်ညာတွေကိုပြောင်းနေတဲ့အချိန်တွေအတွက် sorry ပါမင်းကိုကြည့်ပြီးစိတ်နဲ့ပြစ်မှားခဲ့လို့ sorry ပါတန်းစင်တွေကိုကိုယ်ယူတုံးသမိခဲ့လို့ sorry ပါငါပိုက်တဲ့ကတန်ကောင်တွေကိုတတ်ခဲ့လို့ sorry ပါမင်းတို့တွေကိုချိန်မပေးမိခဲ့ sorry ပါငါအတွေ့မင်းတို့နဲ့မတူခဲ့ sorry ပါမင်းတို့ဘောနားမလဲမိခဲ့ sorry ငါဖင်ခံပေါ်တော့မင်းမမြင်ခဲ့ရင် sorry ပါမင်းတို့လည်း sorry ပါသူ့လည်း sorry ပါပြဿနာကိုလောကြီးရှက်စိတ်မချရင်လည်း boy ရဖြတ်ပြီးတော့တိတ်ရတော့ချစ်တယ်တက်နိုင်ချစ်တယ် sorry ပါတောင်းမှမ sorry ပါLife is misery လူတွေငါစကားတွေမြင်တဲ့လူကြကြတာကခုဖြစ်တဲ့ personality ဒီကနေ့ဆွဲနေပြီးဆွဲသွားပြီပြဿနာတွေကတောင်းမနေတော့ပြီးတယ်ဘဝ sorry တော့မရှောက်ပြီးပဲရမှာတပါငါအဲ့ဒါကြီးမဲ့ညာ Okay ဆိုတော့နောက်ဆုံးတစ်ပုဒ်ကတော့ Indeed project ဆိုတော့များဒီအောင်တည်တတ်လိမ့်မယ်အဲ့ဒါတော့ Square Library ဆို Square Library ကရှင်းနေများရှိတယ်အဲ့ဒီနေရာမှာကျွန်တော်အကြိုက်ဆုံးတစ်ပုဒ်ဆိုတော့နှလုံးသားနဲ့ရေးလို့ရမယ် airpen နဲ့ကလောကကြီးရဲ့အဝိပ္ပယ်။အားကြောင့်ကြိုက်လဲဆိုရင်တော့ကြိုက်ချင်လို့ပါ။အားကြောင့်ကြိုက်လဲဆိုရင်သူကအဓိကအပြင်ဒီစက်ကတူကြောင်းရဲ့နောက်တော့အလုပ်တွေရဲ့ဒီခဏလောက်အနားယူနေတဲ့သဘောမျိုးပေါ့နော်။ဆိုတော့အရန်ကိုကျွန်တော်နဲ့လက်တွေ့လေးဆန်နေကျွန်တော်ကို reflect ဖြစ်စေတယ်ပေါ့နော်။ဆိုတော့ edition လေးကကျွန်တော် favorite ဒီ version တွေမဟုတ်ပါဘူးအများကြီးပဲ25တို့တင်ရင်ရင်းနေတင်စင်ရင်းနေတော့စားရတဲ့ချင်းတွေအများကြီးရှိရပါအဲ့ဒီချင်းတွေတော့နောက်ပြီးရဟောတခြားလေးတွေလိုပဲတတ်ပါလေဒီနေ့ကလောက်ပါပဲဒါတွေကကျွန်တော်ကြိုက်တဲ့ချင်းတွေဖြစ်ဆိုတော့တစ်ချက်လောက်နားဆင်ကြည့်လို့ရပါတယ်ကြိုက်ရင်စိတ်တွေတောင်းပြောကြလို့ရတယ်မကြိုက်ရင်မကြိုက်ဘူးဆိုတဲ့အကြောင်းပြောကြလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်ကိုမရောက်တဲ့ဘိန်းချင်းရွေအော်ရိုးရမပြတ်ပတ်တဲ့မမီတန်ဘူးလေတချင်းဖွင့်တဲ့ချက်တဲ့ကားကိုငိုင်းဆိုင်ချရဲ့လောကကြီးရဲ့ဝဲလောကကြီးရဲ့ဝဲကိုလောကကြီးရဲ့ဝဲလောကကြီးရဲ့ဝဲတို့နာလောက်ငါကိုခေါ်သွားပေးပါနာလောက်ငါကိုခေါ်သွားပေးပါလောကကြီးရဲ့ဝဲလောကကြီးရဲ့ဝဲကိုလောကကြီးရဲ့ဝဲလောကကြီးရဲ့ဝဲတို့နာလောက်ငါကိုခေါ်သွားပေးပါနာလောက်ငါကိုခေါ်သွားပေးနိုင်